ကျမတို့ရဲ့လောက်ဆောင်မှုတို့ကျမတို့ကနေရှင်းပြကြ။ကဲဆန္ဒရာယာဘွဲတော်လေးရှိတယ်ကျမတို့ငယ်ငယ်တော့ဆိုသေးတာ
ဒူလာလင်းလင်းဝဲအစုံကလူတွေဆိုကြတယ်အဲ့လားခါလေးမတို့သူတို့တွေဖွင့်ဆိုလိုက်တယ်ဘာလဲဒီဟာဒီဟာဘူးရှိတယ်ပြောပြရရှင်းပြလိုက်တယ်အဲ့လိုဒီဒီနဲ့ပေါ့ဘယ်လိုလဲတိုက်ကြဘူးမတုံးကြဘူးနောက်တစ်ခါအမေပြင်းကြီးတွေနဲ့လည်းပြောကြနောက်တစ်ခါပြောဆိုဘယ်ဟာသူကြိုက်လဲဘာညာဆိုမေးပြင်းကြီးနေကြမယ်ဟာလားဒါမို့လုံးဆောင်မှုတခုကျောင်းလေးတန်ရှင်းလုံဆောင်ရင်းအတွက်မင်းတို့လုံဆောင်ပါတနေ့တော့မင်းတို့အတွက်လုံဆောင်မှုတွေရေးပေးပါဆိုသူတို့ရင်းပါပဲဟာလားမနေ့အချိန်မှာကျောင်းလာဖို့အတွက်သူတို့ဘာလို့လဲပြင်ဆင်ရတဲ့ကျောင်းကျောင်းရောက်တဲ့အခါမှာဆရာမတန်ရှင်းလုပ်ရတဲ့ကျောင်းဘလို့ဘလို့ဘလို့ဆိုသူတနေ့တာလုံဆောင်တဲ့ကျောင်းလေးကိုလည်းသူတို့အနေနဲ့ကျမတို့အနေနဲ့ဆရာတို့အနေနဲ့ရေးခိုင်းလို့ရလားဆရာမတို့ရေးခိုင်းလို့ရပါဘောအဲ့လိုအားဖြင့်လည်းသူတို့အမေးပြေပြေမေးဒီဘောမေးရတယ်ကျမတို့ရေးလို့ဟုတ်တယ်နော်အဲ့လိုအားဖြင့်ကျမတို့လုံဆောင်ဒီမှာတော့ကျမတို့ကစာသင်ချိန်တင့်သုံးဖဲ့ထားပါတယ်။စာသင်ချိန်တင့်မှာခုနက၄ချမ်းပြုံး။၄ချမ်းပြုံးတဲ့ခုနကပြောဆိုလို့တော့ဒီဒီရဲ့မေးပြမီးလေးကိုသုံးမယ်။ခုနကကျမဆရာမကျမတို့မေးလိုက်လို့ဆရာကြီးဆရာမကြီးကိုစာရည်သာဖို့တည်းကိုသိလား။အဲ့ဒါလိုပြောနေတဲ့မေးကြီးကဘာမသိဘူးဆိုသူဘယ်လိုပြောမလဲ။ကဲစာရည်သာဖို့မှရှင်ကဘယ်နဲ့ရရှိလဲ။အဲ့ဒါမေးတဲ့အခါသူပြောမှာပေါ့။နှစ်ရက်ရှိတယ်၊သုံးရက်ရှိတယ်ပြောမှာ။ကဲဆရာကြီးတို့ဆရာမတို့ကျမတစ်ချက်နော်ဟိုအတန်းငယ်ကတည်းကဆရာလူအိုက်တွေမေးတယ်လို့ကျမတို့တရားမှဘယ်နှမျိုးပဲရှိတရားမှဘယ်နှမျိုးရှိတရားဖက်ဘယ်နှမျိုးရှိရှင်းရှင်းရှင်းပါပါလေနည်းနည်းလေးစဉ်းစားလိုက်ဘယ်နှမျိုးရှိတရားမှမျိုးစားဘယ်နှမျိုးပဲရှိဖက်ဘယ်မျိုးစားဘယ်နှမျိုးပဲရှိနှမျိုးလေဘာလဲနှမျိုးလေဘာနဲ့ပါလဲမဟုတ်သေးဘူးညီမတို့ကျင်းလည်းအဖြစ်မရောက်သေးဘူးလက်နေပဲရတယ်မဟုတ်သေးဘူးညီမတို့လည်းမှန်နော်မှားနေတယ်ရှင်နည်းနည်းလေးလွယ်လို့နည်းနည်းလေးနည်းနည်းလေးနည်းနည်းလေးနှမျိုးနဲ့နှမျိုးနဲ့မှန်နေပြီနှမျိုးဆိုတာမှန်နေပြီခဏသေးချာရပါဒါမှနှမျိုးနဲ့ပြောကြည့်ပါတတိပါဒါမှညီမတို့ကဘာလို့ ਆ လဲညီမတို့ရှယ်ရင်းရှယ်မလို့လားရှယ်လို့ဟုတ်လားကိုလည်းအဲ့မှာအတိအကျဟုတ်လားနှမျိုးပါနေနှမျိုးကသိကြတယ်ဘာနဲ့ပါပြောနေဘာဘူးဆရာမနှမျိုးနဲ့တရားမှာဖွဲ့လိုက်တာနှမျိုးနဲ့ရှိနောက်မှကျွန်တော်တို့ကဘာနဲ့လဲအဆက်ပစ္စည်းတွေကလည်းထူးထူးတတားတဲ့ကိရိယာမှားတယ်ကတားမှန်တယ်ကတားမှားတယ်ကိရိယာတော့မှန်တယ်နောက်ခုရှိပြီကိရိယာမှန်သွားပြီအဲဆရာမပြောမှန်နဲ့အဲဒါမှနှမျိုးလေးရှိတယ်မှတ်ထားကြဆရာကြီးတို့ဆရာမကြီးတို့မေးအဲ့ဒီတိုင်းဖြစ်ငန်နဲ့ကရိယာငန်ပါလေအခုကျမတို့ဒီမှာပေါ်နေတဲ့ပစ္စည်းတွေပါလေတက်ရှိသမဲ့ dressy တွေမဲ့ရောင်းတာနန်းပေါ်သည်ပြောလားပြောတယ်လေကျမတို့ဒီမှာအကုန်လုံးဒီမှာပစ္စည်းကရိယာတွေဒါတွေငန်တွေပဲပေါ့ဟုတ်လားတက်ကျမတို့တော့တယ်မလားဒီမှာကွန်ပျူတာမှာပြင်းနေတဲ့အနည်းစားဆုံးသိရဟုတ်လားခုံပုံးနေတယ်ပါ mouse လို့ခေါ်တယ်အဲ့ဒါဘာလို့လဲသူအတန်နဲ့ကျမတို့ငွေစားကြည့်လိုက်တာ mouse ကြွက်ကလေးပုံကသဏ္ဍာန်နဲ့ဒီလိုတကြဒီကြွက်ကလေးကတွက်ဆိုတာရှောက်ပြေးနေအဲ့တော့ဒီဟာလေးနဲ့ကျမတို့ကခုန်ပြီးတော့မှရှောက်ထိမ့်နေလို့လားအဲ့ဒါလေနန်းနေနန်းသကလုံးပေါ့နန်းသကလုံးတွေကဘာလို့အားဖြင့်ကျမတို့ဒီရဲ့တီချွေနဲ့ဤပညာပေါ်လာသမျှနန်းသကလုံးတွေအများကြီးရှိတယ်တောင်းနဲ့သိနေရှိတယ်ကရိယာတော့ရှိတယ်နည်းနည်းလေးရရှိတယ်ဆယ်ကနားတို့ဟုတ်တယ်။ဆယ်ကနားတို့တော့ရှိတယ်နော်ကရိယာ။ကိုကျမတို့ပြုတာဖြစ်တာရှိတာဟုတ်လားသွားတာလေးနေတာလာတာဖိုင်တာစားတာအဲ့ဒါကရိယာတော့လုပ်နေတယ်လေ။ကရိယာတော့ကတော့ဆယ်ကနားပြုဟုတ်လား။ဇလုံးတစ်လုံးနဲ့လည်းကျမတို့ဝါကြပြီးစောင့်လို့ရတယ်။ဟုတ်လား။စားတယ်ဒါပြီးပြီ။အဲ့ကျမတို့ဝါကြဖြစ်သွားတာ။ဟုတ်လား။နောက်ကတခြားပြည်ဟာမျိုးပါ။ဟုတ်လား။တချို့ကဟာမူရနဲ့ကတော့လုပ်ရတာပဲလေ။ဂျာချာနဲ့လုပ်နေ။ဟုတ်လား။အဲ့တော့ကျမတို့နန်းနော်။အဲ့တော့သနာမဖွဲ့စည်းပုံညာနှမျိုးတဲ့ရှိတယ်။နန်းနဲ့ကရိယာအဲ့ဒါကြောင့်မထားပါဒီမှာတော့နာမဝိသေသနာကရိယာဝိသေသနာဝိဘတာမဏအပ္ပစီအဲ့ဒါတွေအဆက်ပစ္စည်းတွေပါအခုဆိုကျမတို့ကသေယောသိမှာသူတို့တွေကိုကျမတို့ကဝိဘလို့တာမဏလို့ခေါ်တော့ပစ္စည်းတော့အဆက်ပစ္စည်းတွေပါရှင်းဆက်နောက်ဆက်ကြားဆက်လည်းဆက်ဟုတ်လားစနောက်ကဆက်ရဆက်တယ်စားစရာနေစရာထိုင်စရာအိပ်စရာတောက်စရာပြောကြဟုတ်လားအတွေ့အခဲအတွေ့အမေးအပြောအဆိုအလုပ်အဲ့တော့ရှင်းရကျမတို့အဆက်လာပါအဲ့ဒါအဆက်ပစ္စည်းတွေအဲ့တော့အဲ့တော့ကျမတို့ဘာလုပ်လဲအဲ့တော့နန်းသကလုံးဟာเนาะကျမတို့စက်เนาะဒီရဲ့ဤပညာတွေဖြစ်เนาะပေါ်လာသမြစ်သကလုံးတွေဘာလုပ်လဲအများကြီးဖြစ်နေတယ်ကရိယာတွေနဲ့ကျမတို့ဘာလုပ်เนาะကရိယာသကလုံးတွေနဲ့အခြေအတွက်အားဖြင့်စေတနာအဲ့လောက်မှလာရအောင်เนาะစေရုပ်စေမလို့လဲဒါဟ
เนาะปาบ่เลยหอบล่ะแกเออแล้วจ้าจมาตีนเนี่ยเบี้ยเบี้ยดาวะเนาะแกหอบดิเออแล้วซาอีดาวะเนี่ยอธิเบยโหญมาซาเปโลกมาเนาะญมารู้จี้อ่ะมาเลยเนี่ยญาณิงาเนาะตีได้ประมาณตะเรียนเนี่ยลิงาตะเรียนเนี่ยทุเรียนย้อพี่รอสมมุติเนาะตองอยู่สิกระยาลิงาเยตะเรียนลิงาตะเรียนเนี่ยทุเรียนย้อเลยสอตองอยู่สิအဲ့တော့မြမသာပေလောကမှာစာရည်တာကိုကျမတို့မြမသာပေရေးတဲ့အခါမှာဘာလီလေးကရေးကြတယ်ကျမတို့ဘုဒ္ဓဝေတို့မဟာဝေတို့ဟုတ်လားနော်အဲ့တော့ရာသဝေတို့သမိုင်းတို့ဝိထုတို့အဲ့ဒီတွေကကျမတို့တွေကဘာလို့ရလဲဟဲ့လေဖတ်တော့ဘုသူတာမရတာရတာတော့ဓမ္မတတ်တို့ရှောက်ထုံးတို့တရားသာတို့မောဝုန်းတို့အထုပ်ပတ်တို့အဲ့ဒါအငယ်တန်းလေးညကျမတို့ကလေးတွေတက်အောင်မလုပ်နဲ့အထုပ်ပတ်တို့စာပေတို့တို့သိလားနော်အဲ့တော့အနေတိုင်းညတပြေတက်လာမယ်တို့ထုတ်ပတ်တူတွေဆိုလို့နားလေဟုတ်လားကျမတို့ဆိုကျမကိုယ်ရည်နဲ့ကျမရဲ့အကြောင်းကိုကျမရင်းမယ်ဆိုကျမကိုရည်ထုတ်ပတ်တူကိုယ်ရည်ရဲ့ထုတ်ပတ်တူဟုတ်ဆရာတို့ဆရာမတို့ရဲ့အကြောင်းနဲ့ဆရာတို့ဆရာမတို့ရေးကြည့်ပါအဲ့ဆရာတို့ဆရာမတို့ရဲ့အကြောင်းရတာကိုယ်ရည်ရဲ့ထုတ်ပတ်တူဟုတ်တယ်နော်ကိုယ်ရည်ရဲ့ထုတ်ပတ်တူဟုတ်အဲ့တော့ဒီမှာကျမတို့ဆိုမြမတကယ်ရည်ထဲမှာဒီရောအဖြစ်ဘုဒ္ဓဝေမဟာဝေဓာသဝေဝိထုတမိုင်းဟလာဓမ္မတက်ရှောက်ထုံးလေးဟလာနောပြည့်ရတာတရားသာလေးမောဘူးလေးထုတ်ပတ်ဒီစာရမ်းလေးရဲ့ဓမ္မဘာလို့ပါလဲဟာလေပြုစုရတယ်မှန်ဒါလေးအပြည့်ဓမ္မဘာလို့မလဲသက်သက်ပြည့်ညာညာဖတ်ခြင်းအပြည့်ဓမ္မတို့စာစီစာမှုတွေရေးတတ်လာမယ်ဒီစကလုံးတွေ usage အသုံးပြုတတ်ဒီစကလုံးတွေအသုံးပြုတတ်တရားပြည့်ဆရာတို့ဆရာတို့ဘာလို့မလဲစာပေနံမှာမြန်မာစာပေရမှာကျွမ်းကျင်လာမယ်ပြောတတ်လာမယ်စကားပြောတဲ့နေရာမှာလည်းမလုပ်နဲ့ပြောထက်နေရာဌာနနေရာဆရာတို့ဆရာတို့စကားပြောတတ်လာဘယ်လိုနေရာမှာဘယ်လိုအခမ်းအနားကြီးရောက်ဘယ်လိုစကားကိုပြောကြမယ်နော်ဘယ်လိုအချိန်မှာဘယ်လိုပြောမယ်ဆရာတို့ဆရာတို့မတတ်ဘူးလားတတ်လာတာကောအဲ့လိုတတ်ဖို့ပဲဘာလို့ကမလဲဒီမှာတို့စာပေနေရာတို့အတူတူကြမယ်ညများဖတ်ရမယ်ရကပြေညများရေးရမယ်ရကပြေညများရေးစီရမယ်ဒီမှာတို့ဘာလို့လဲစာစီစာဖို့ရေးတတ်ဖို့စာရေးစာဖို့ပြီးတော့ကလေးတွေကဘာလို့လဲတစ်ခါတလေအများကြီးထားဟုတ်လားနော်ကဲမေးပါဆယ်ကျိုးဆယ်ကျိုးအာမနာပါနဲ့နော်အာမနာပါနဲ့မေးပါအဲ့တော့စာရေးစာဖို့မှာဆက်ပြောကျမတို့စာရေးစာဖို့ဘယ်လိုလုပ်ပေါ်သေးလဲအစမ်းစာအစမ်းစာလို့ပဲကံစမ်းအစမ်းစာလို့ဟုတ်တယ်နောက်ပိုင်းပေါ်လာတဲ့ဖြစ်တွေပေါ်ပေါက်လာတဲ့ဖြစ်တွေမှာပါဖြစ်လာတယ်မြမသတိပြေဆိုနော်မြမသတိပြေဆိုပြောတယ်လို့ပေါ်ပါကဲအင်္ဂလိပ်လိုဆိုစာရောင်းလို့ခေါ်တယ်အစေနော်အစေဟုတ်လားအဲ့တော့အစေလို့ခေါ်တယ်အဲ့တော့ဆရာကြီးတက်လို့ကဘာပြောတာလဲညီမသားလေးမမရှိတဲ့တစတမျိုးဖြစ်တယ်ဒါကဘာလဲလို့တိုက်ရိုက်ဘာသာပြန်ပြောဆိုတဲ့အတွက်ကြောင့်လို့အစေမှန်ပါဘာလို့လဲဟုတ်တယ်နော်အဲ့တော့နာမည်ညီမလို့နာမည်ပြလိုက်တယ်အဲ့တော့ညီမတို့ဘာလို့လဲအင်္ဂလိပ်ရဲ့အတန်အတွက်ကိုခေါ်လို့ယူလိုက်တာယူလိုက်တာဟောညီမတို့ညီမတို့ယူလိုက်အဲ့လိုအားနဲ့ကျမတို့ဒီလိုလေးရေးကြတချို့ကြတော့လေအဲ့လိုအစမ်းစာလို့ခေါ်တယ်လို့နောက်တစ်မျိုးကိုခေါ်တယ်စာကွန်စာကြီးစာကွန်စာကွန်ကာဒီဝါဆက်နားနဲ့တက်ကစာကွန်လို့လည်းခေါ်ကြတယ်အဲ့တော့ကျမတို့ဒီအောင်စာကြီးစာကွန်ကိုကျမတို့မြင်းမြင်းမျိုးမျိုးမပေးကြဘူးပေးကြတယ်အစမ်းစာအစေးစာကွန်ခေါ်ကြဟုတ်တယ်နော်အဲ့လိုအားဖြင့်ကျမတို့မြန်မာစာပေလောကမှာကျောင်းသားတွေဟုတ်လားတက္ကသိုလ်တွေမှာစာကြီးစာကွန်ဆိုတာကိုကျမတို့လာတက္ကသိုလ်ရောက်လာတက္ကသိုလ်မှာရေးထိုက်တာပဲမှန်လို့နော်အဲ့တော့ဘာလို့လဲအကျန်းငယ်လေးကရေးတဲ့အောင်အခုကျမတို့ဆရာကြီးတို့ဆရာမတို့တင်ပေးတဲ့တင်ရိုးတွေပြခိုင်းတာတက္ကသိုလ်ကစာနေလဲအများကြီးပါနော်ဖတ်စီရလောက်ကစာနေလဲအများကြီးပါဘာကြောင့်လဲသူတို့တွေကိုကျမတို့ကဖတ်စီအကြကျမတို့ကတက္ကသိုလ်ရဲ့နော်ဒီရဲ့တင်ရိုးကျောင်းတော့လဲကျမတို့ပြန်ပြုပြရမှာဆိုအဲ့ဒါကျဲလို့ဆရာမကြီးတို့ရဲ့ great quest မပြီးခင်မှာကျမတို့ရဲ့တက္ကသိုလ်ဆရာဆရာဆရာမတွေကသူတင်ရိုးကျောင်းတော့ပြန်ပြုပြရအဲ့တော့ဒီတော့ပြန်မြင်ရနော် great joy မှာဒီတော့ဒီသားလေးဆိုကျမတို့တက္ကသိုလ်ရှင်းကြတယ်သူ့ရဲ့မြင်နဲ့စာရည်ဖြစ်ဖို့လေကျမတို့ပြန်မြင်ရနော်မြင်ရအဲ့လိုမြင်ဖို့လေကျမတို့ကသင်လုံးညွန်းတန်းဆိုတဲ့တက္ကသိုလ်မှာလည်းပြန်ရေးဆွဲရနော်အဲ့လိုရေးဆွဲဖို့အတွက်လည်းဆရာကြီးဆရာမကြီးကကျွန်တော်ကထောက်ဆောင်ကြနော်အဲ့တော့အလေရန်အခြေခံအလေရန်အထက်တန်းမြင်လာဆိုတက္ကသိုလ်လည်းမမြင်လို့နော်တက္ကသိုလ်မှာလည်းပါတယ်အဲ့ဒါပဲအဲ့တော့အဖေကျမတို့ကစာစီစာဖို့အစေးအစမ်းသာစာစီစာဖို့စာကွန့်ဆိုတော့ကျမတို့စာနှံမျိုးမျိုးတွေလည်းရောကြတယ်နော်အဲ့
เนาะไอ้ตัวนี้ปล่อยไปแล้วจังหวะรู้สึกได้เอออซีโหขอได้ไซซาคุณครับเนาะไซซาคุณครับตะคู่ตะบกขึ้นมาด้วยจังหวะรู้นะครับเดี๋ยวดูว่าสะเนี่ยส่งมีหว่าฮัลโหลสาระบายเยอะแต่มามีได้ชื่อแม้สาโกชื่อแม้เอามีคงชื่อဒါတော့အများကြီးပြောတာဟုတ်လားဒီတိုင်းပြောတဲ့အခါဘယ်လိုပြောမလဲနော်ဒီတိုင်းခြေလိုက်တဲ့အခါမှာဒီစာတစ်ပိုက်ကိုဒီတိုင်းခြေရလို့ရှိကြမယ်နော်စာရည်စာကိုရေးလိုက်တဲ့အခါမှာသူ့ရဲ့အကြောင်းအရာနဲ့ပတ်သက်တဲ့အရာတွေကိုတော့အချက်နဲ့ပြီးဘာလို့မရှားဟုတ်လားဈေးပညာနဲ့ပတ်သက်လို့ဆိုတော့ဈေးပညာနဲ့ပတ်သက်တဲ့ tense တွေမရှားဘူးလားရှားတော့ဘောနော်ဈေးပညာနဲ့ပတ်သက်တဲ့ tense တွေရှားမယ်ကျမတို့ပညာရေးနဲ့ပတ်သက်တဲ့စာရည်စာကိုရေးခိုင်းပညာရေးနဲ့ပတ်သက်တဲ့ကျမတို့ tense တွေရှားမယ်တော့ပါလေဘောဟာရတယ်ကိုပိုင်နိုင်ရမယ်ကရှားမယ်ဟုတ်လားเนาะခရီးသွားဆောင်မကိုရေးခိုင်းခရီးသွားဆောင်မနဲ့ပတ်သက်တဲ့ခေါ်တယ်ဘောဟာရတယ်ဘာလို့ရမလဲရှားရမှာဘောအရင်ဆုံးဘာလို့လဲကုန်ကြမ်းရအောင်အဲ့ကုန်ကြမ်းရအောင်လို့ဘာလို့ဒီကောစုဆောင်အောင်အဲ့လိုစုဆောင်နိုင်လို့လည်းဘာလို့မလဲစာများများပါအတွေ့အကြုံများများရှိတာအဲ့လိုစာများများပါအတွေ့အကြုံများများရှိမှာဒီကောဘာလို့မလဲစာရည်စာဘုံဘုံဘောင်းဘုံဖြစ်အောင်ရေးနိုင်ရမယ်ရေးသားနိုင်ရမယ်မှတ်မိနိုင်ရမယ်နော်ဆရာကောင်းတွေဖြစ်လာမယ်ကျောင်းသားကောင်းတွေဖြစ်လာမယ်ရေးချင်ရတယ်ဘာလို့လဲပြင်မဘုသူတာလို့ပြောရှိနော်ဒါလူလေးနေတယ်ခံရရှာကဲအဲ့တော့အစေးလို့ခေါ်တဲ့မလို့နော်အင်္ဂလိပ်ဘောဟာတာဖြစ်ဆိုတဲ့တကယ်ပြင်းဟာနော်အဲ့တော့တကယ်ပြင်းရှိအကြောင်းအရာတစ်စုံတစ်ခုကိုမကျေနုံးမဲ့နော်တကယ်ပြင်းဖြစ်မှာပြေးပြေးလေးပြောရအောင်လေအကြောင်းအရာတစ်စုံတစ်ခုကိုမကျေနုံးမဲ့ကျင်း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 နှုတ်ဖွဲ့စီကုံးသောစာပေနော်အကြောင်းအရာတစ်စုံတစ်ခုအရင်ကျဲလုံးစရာမလိုမကျဲလုံးမင်းလည်းခတ်ကျင်းကျင်းနှုတ်ဖွဲ့ပြီးတော့စီကုံးတဲ့စာပေမှာကျမတို့ရဲ့အဆေးလို့ခေါ်တဲ့ဇာတိစာကုန်းနော်အစမ်းစာလို့လည်းခေါ်ပါတယ်စာကုန်းလည်းဟုတ်တယ်နော်အဲ့တော့ရေးသားတဲ့အကြောင်းအရာတွေကြည့်တဲ့အခါမှာကျမတို့ကလည်းမိမိရဲ့ကိုယ်ပိုင်အတွေးတွေယူဆချက်တွေခေါ်ထုတ်ရေးသားနိုင်တာဟုတ်တယ်နော်ကိုယ့်ရဲ့အတွေးတွေကိုယ်ပိုင်ယူဆချက်တွေပါမယ်အတွေးခေါ်တွေပါမယ်ကိုယ့်ရဲ့ယူဆချက်တွေဘာလို့ပါမလဲခေါ်ထုတ်ရေးသားနိုင်တာအဲ့လိုရေးသားနိုင်လို့လည်းကျမတို့ကဝိထုကြီးတို့ဖြစ်ဖို့မလိုဝိထုရှင်ဖြစ်ဖို့မလိုစာခက်ချင်းချင်းနဲ့နော်မကျေလဲမကျေလို့ခက်ချင်းချင်းနဲ့ကျမတို့အခုဒီမှာ power slide မှာပြထားတာဟုတ်လားလက်လက်ဓာတ်ကြီးရဲ့အလေးရောင်ကျမတို့ဒီအလေးနဲ့တဲ့ဒီအောင်ထိုးပြတယ်ဒီအောင်ထိုးပြတဲ့နာကဒီရဲ့အချက်ကလေးကိုကျမတို့ယူမယ်ဆိုတော့เนาะဒီလိုမျိုးလေးနဲ့စာစီစာကုန်လဲဒီတိုင်းပါတက်ပြီးတော့တကယ်ရေးကြမလို့ခက်ချင်းချင်းလေးပဲကိုလိုချင်တဲ့ point ကလေးကိုပဲကျမတို့မလုပ်နဲ့ကိုရဲ့အတွေးခေါ်လေးနောက်ပြီးတဲ့အခါမှာမလုပ်နဲ့ကိုရေးသားရမယ်အကြောင်းအရာကိုယူဆချက်တွေဒါလေးယူရှိရပြီဘာလို့စာရင်းစာကိုရေးတဲ့နေရာမှာအကျုံးလို့ဟုတ်ပြီနော်အဲ့တော့အကြောင်းအရာနဲ့အချက်နဲ့အခြေအားတွေကိုဘာလို့လဲအသေးစိတ်ဖွဲ့လိုက်ရမယ်စာလိုက်ဖွဲ့တဲ့အခါကျွန်တော်တို့ဘာလို့လဲပယုတ်ပေါ်ဖွဲ့နေတဲ့စာမျိုးတွေလည်းစာရင်းစာပေါ်မှာဟာလာဥပမာကျွန်တော်တို့လမ်းကောင်းရင်းနဲ့ဟာလာကျွန်တော်တို့လမ်းကောင်းရင်းနဲ့ဟာနော်တစ်ခုခုပေါ့ကားအစီတန်းလို့မှတို့တွေ့ခဲ့တယ်ဒါမှမဟုတ်လည်းရေးနေတဲ့ကလေးတစ်ခုရှိလို့ကျွန်တော်တို့တွေ့ခဲ့တယ်ဒါကဘာလို့လဲကျွန်တော်တို့ဒါပယုတ်မပေါ်ဘူးလားပေါ်ပြီလေရင်းနေတဲ့ကလေးတွေကဘယ်နေရာမှာနေတယ်လဲဟုတ်လားဘယ်ကံမှာများနေတယ်ဘယ်ချောင်းမှာများနေတယ်အဲသူကဒါတယုတ်ပေါ်ဘာကြောင့်တယုတ်ပေါ်လဲသူအစီအစဉ်ညတော့ကျွန်တော်တို့ကတယုတ်ပေါ်နော်အဲ့တော့တယုတ်ပေါ်တဲ့အခါမှာလေလူတယုတ်ပေါ်ကြနော်အစီအစဉ်ညတယုတ်ပေါ်လားပေါ်တာပေါ်အဲ့တော့အစီအစဉ်ညစာပိုက်တစ်ပိုက်တစ်ပိုက်နဲ့ဘာလို့လဲအထိတ်ဆက်မများအဲ့တော့တယုတ်ပေါ်ရင်းပြီးကစိုင်းစားဖို့မှာလေစိုင်းစားဖို့တော့ကောင်းတစ်ခုဖြစ်တယုတ်ပေါ်ကြရပြီဒီစာကိုကဖတ်လိုက်တဲ့ကော့ကော့ဝင်းဝင်းဆရာတို့ဆရာမတို့ဖတ်လိုက်တဲ့အခါမှာစိတ်ဝင်မစားလာဘူးစိတ်ဝင်စားလာတော့စိတ်ဝင်စားလာခြင်းအဖြစ်လည်းဒီပါတို့ရရှိနော်အဲ့လိုအဖြစ်ဒီပါတို့မရနိုင်လားရနိုင်ရတော့ကဲပြီးတဲ့အခါမှာအစေးခေါ်တဲ့နော်ကဲအဲ့တော့ဟောလာနော်အစေးဆရာတို့ဆရာမတို့ပြီးပါပြီအဲ့လားနော်အဲ့တော့ဒီမတို့အစမ်းစာလည်းခေါ်တယ်လို့ဆိုစီပါတယ်ကဲနောက်ပါဒီမတို့စာရည်စာကိုတယုတ်ပေါ်တယုတ်ခွဲလိုက်တဲ့အခါမှာနော်အကြောင်းအရာကိုခေါ်ပြတဲ့စာစီစာဘုံဟုတ်လားအဲ့တော့တယုတ်ဘောတဲ့စာစီစာဘုံနော်ချက်ထွင်ပြီးတော့ခေါ်ထုတ်ပြတဲ့စာစီစာဘုံနော်မတော်ရည်ရဲ့အလေးလေးရှိ
这种破的，喏，俺这动物是吧嘞？俺家里有好点的，咱家有不是的，你看你路上这毛病多了吧？这种破的，咱家有不是吧嘞？比那他妈确实破手边的，咱家有不是路，这毛路是啥？给俺罗，俺罗他妈心里注意，喏，俺罗，那是他爸心里的，那是苦，俺最好这边的咱家有。没力气，那是苦，谁苦一点啥子啥，谁苦来的？喏，叫那叫叫那闹得起嘛？哈啦，是要问题出现的，哈啦，叫那怎么啦？问题出现的，哈啦，哪话弄来的？哎，你叫我话弄来的，都没骗的哟，骗的，骗没叫我话弄来，谁苦一点的？咦，比较伟大的啥子家伙们来着？什么的啊？然后。对耶，喏，啊对，喏，哪个去哪里，交流有水果一点啊，比如啥里啊嘞，水果一点啥子啥子，好啦，我哪个有叫叫多一点哦，有一大水果嘞，好的喏，阿罗里亚去嘞，喏，在以前嘛就奶奶话是叫喏，奶奶一起叫，喏，在路边拿着叫，呀嘞喏，阿罗，听话了吧，喏，阿罗，你啥子家伙爷爷看嘛？喏，这么个面来是呀，面来是呀，好啦，面来是呀，路边，反正嘞，啥一啥物事的他嘛，喏，阿罗，啥不是怪你的，你要过去搞啥子啥物事，你讲，你讲嘞，啥一啥物事，老子不批，对，是搞你的他嘛，面来是呀，喏，面来是呀，路话呗，这么路，啥物事，阿罗，提不提这么路呗，谁面是，面是呢，喏嘞，这么话路呢？要不我们家哭，天啦，把我们来气够你的。好了，俺这三下五的，连嘛三下五刚都不去的，年来是伢子娃的，年轻的嘛，过些时间嘛，年啦啊，气够你的，气阿别，再哭你还不急咖的，把我们来，咱们年轻的，继续伢的，一心牛，把我们往往哭，咖的破了。喏，年年是年年来嘛，过了啊，马路年来是伢子老的，年来啊，就啥子？哎哟，这马路年来是伢子的，不着急呀。哎哟，你也不急干，吃苦的马路，你要继续来，你呀，你要继续来，看嘛，这苗子的，啊，毛干对嘛，继续来的，不用不停下了，停下了哦，毛干对嘛，给我地来，你不急干。对哦，地来的那地方地干麻将的，那地来地去嘛，你这地来地去嘛，地也不努力的，都拆他的。哎呦，这地来地去地啊，你他妈管弄不来，年来是伢子呗，看的啊，真是你啦，啊，真是搞搞不弄，你啦，我们不管弄不来，越大年越算一些。哎呦，越大年越算一些了，不弄不来，他妈都是伢子，是伢子想嘛，你说，你这还，都少还呀？哦，哎呦，都少那样个嘞，是伢子想嘛，你说，不也可以的，不管弄不来。楼上没吧，楼梯没吧，几家的面家啊，啊对的面家，几家面家啊，楼梯这家百姓啊，别家几家买的多，啥一啥都忙不过多，也是这样。后面呢，哎，阿罗他妈的吃啥的，喏，阿罗，你也啥一啥东西，喏，表来他妈，都过他妈路，吃毛的，看嘛，啊，家里伢的，你牛伢的毛了。你说嘛好，这个多伟大的场景呢！故意干的，叫不叫？你牛逼啥啥东啊？那啥的，都不老听人的。上面两、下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 面两的，啊，叫不叫？我弄来，你就是呀，哎。那不干嘛的话没？那又那看哪路的呢？凭什么？那又跑来了，那又跑来那看哪路？凭什么？这嘛标准路，随便伢的不得，随便伢的，咱是有些路线路不要呗。喏，来呀，龙安门的不得了，来呀，龙安门的不得了，来呀，龙安门嘛，都那必须的呀嘛。三九一的不得了，三九一，三九一的不得了，咱随便阿达里的吧，罗嘞，是吧罗？再有那个哪里，别的嘛，是吧罗啊？路上嘞，哎呦，路上的呀，是吧罗？你嘞，喏，这开古啥一下子的，我讲不懂，是哪？阿弥喏，开那么大，是吧罗？三一下工资了，是吧罗？跑过来的呀，不中。门落嘞啊！你别说吧，那个他妈标准路呗，是哪里出的啊？路呗，他妈是落叶吃，哎，落叶吃苦嘛，他妈是猪没，喏，野地的，哎，江里啊，路呗，跑出，
เนาะอะแล้วสไลด์ก็ทําไปแล้วมันไม่ได้ไอ้สไลด์แท้มาชื่อนี่ครับมันรู้ขึ้นน่ะไอ้เรารู้ได้โอเปรนี่มั้ยตะแกรู้ยิ้งเจ้าอย่างนี้มันจะมารู้มั้ยไอ้เรารู ชื่อ สาธุกว่ามาเนาะเย็นละอ้าวเนาะดาวโลดาวโลอินเดียไอ้โลเวบวรนิยมพอมุอจีกายเยเนี่ยเนาะสายเยสุยวยเฉยเนี่ยอาจารย์อย่างดีกว่าบลูนี่เลยเนาะเจ้ามารู้โกดาวฮะล่ะเนาะอะแล้วเสียสายเยเสียเสียนี่มองเพียเนี่ยโกดาวหมดชุแล้วขัดกลางอาจารย์ว่าเสียนี่มองเพียจบไปเลย เสียดีมองเพียบ่บ่าวุฒิบัตรเนาะเจ้ามารู้ญี่ปุ่นฮะล่ะญี่ปุ่นเนาะเจ้ามารู้ยะทาแลฮะล่ะดีมาใจเมียวอ่ะหนูใจใจทํางานหนูไปลาที่นี่นะตันดูเนี่ยฮะล่ะตันดูเนี่ยมาเจ้ามารู้เนาะญี่ปุ่นเนี่ยเนาะญี่ปุ่นดีเอ็มโยเนี่ยฮะล่ะเนี่ยญาติกูดีตาลาเข้าได้ก็อุบัติโหริยาทํางานที่ป้าโหดฮะล่ะดีตาลาเข้าโหดเจ้ามารู้เนี่ยเจ้ามารู้ เนาะลงตัวช่วยได้ช่วยไอ้ช่วยได้ช่วยได้เจ้ามีนี้ใช่ป่ะพี่บ่าเนี่ยพูดถึงน้าก็เนี่ยเสียที่มองเห็นชอบอะไรพี่ได้คําว่าโกราวุฒิจังงาเลยเนี่ยลุงแรงหมดเจ้าหมดเลวอ่ะตะคาได้เสิกๆๆๆอัตตเนี่ยสับป่ะอะไรแหละสายจาผู้มองเนาะไอ้โหลอ่ะพี่เจ้ามารู้วิมาสาเปมาเนาะกระเปียเนี่ยสาบดีป่วยเนี่ยยะดุสาสุจีสิแกเสียพี่เสียมาอยู่ ใจนี้เสียมาดีโลอย่าดุสาสุเสียอาทิตย์บลูญาติจ้ะแกเป็นอย่างนั้นนะครับเนี่ยนะสินะอย่าวะนี่แกยาตถาบาลเนี่ยมีเสียอย่างนี้ไม่มีเสียอย่างนี้เสียอย่างนี้ไม่ได้อย่าดุเยอะเนี่ยโดดเนาะโดดเสียอาทิตย์เนาะนั่นก็ชินตันโกพระยาเนี่ยสาเลยเสร็จเนี่ยมาโดดบาลเนาะละแวตรงตระจ้าวมาล่ะละแวตรงตระเนี่ยฮะล่ะเอ๊ะเอ๊ะตาตาเสียอย่างเสียมาโล อะไรจุดที่บ้านเนาะคนเดียวจะมาเรียกให้มาแล้วจะใครเสียอย่างยุ่งยากนะน้าทางนี้นะครับแต่ในเว้ยเลยเนี่ยเราไปจุดเดียวตรงนั้นเว้ยเนาะเราน้าทางนี้เนาะเนี่ยตาทางเดียวจะยุ่งสุดเลยเข้าละเว้ยตรงนั้นเนี่ยไม่ดีเนาะดีใจเลยดีเนี่ยจะมาดูสิงห์น้าทางนี้ย้ายยันเข้าละเนาะเว้ยตู้เนี่ยสาบไปได้สาบไปได้เดี๋ยวย้ายไปส่งได้ส่งได้สาบไปมาพูดได้มาแล้วได้แบบนี้ย้ายเข้าละ ไอ้เด็กเป็นยามาลูกเนี่ยจะมาดูแต่ตามมือยู่เนี่ยแต่แกก็มีอยู่อย่างอ๋อตามมือชี้เสียสาบอุ้ยอะไรเนาะไอ้หลวงพี่จะมาดูกระเบียร์เนาะไอ้หลวงเนี่ยมาสาบไปมากระเบียร์เนี่ยจะดีเจเลยกระเบียร์ตัวจะดูเรียนมาแบบนี้ตรงนี้จะดูดูการเนี่ยเอจิโนเวจิโนเดจิโนตรีจิโนอะไรอะไรกระเบียร์มาสาบเนาะไอ้หลวงมองโง่เนาะจะมาดูดีอะที่จะสกุลใบเนาะเนาะไอ้หลวงพี่จะมาดูยาจีเนาะเนี่ยมาสาบไปมาดีเจเลย เนาะไอ้หลวงพี่เนาะจะมาดูยาจีเนาะเนี่ยมาสาบิมาดีเกจ้ะเอ๊ะเนาะไอ้หลวงพี่เนาะจะมาดูสาบิมาควยจ้ะเนี่ยอนุสัยนี่เนี่ยยืดเฉยจ้ะเนี่ยควยจ้ะเอ๊ะเนาะโอเคเข้าดีมาดูสายดาวเยอะแค่คำว่าดีก็เนาะจะมาดูเนาะเยอะดีตรงอาจารย์เนี่ยก็บาดเลยสีกงยามเนี่ยอาจารย์อยากยืดเฉยจริงๆเพราะว่าจะมาเจอท่านบาดเลยสีกงยามเนี่ยอาจารย์อยากมาลงเนี่ยยืดเฉยยามเนี่ย ไอ้เราสีกงยีตามยีเจ้าหน้าที่กูตีทารุเจ้าหน้าเนี่ยปีตรงที่เนาะไม่ใช่เลยก็จะเสียบุญสุดาใช่ไหมเจ้าหน้าที่อ่ะด้วยจะบุญสุดาเจ้าหนี้ไม่เช่าละเช่าอะไรไอ้เราดูสักใครมาสักใครมาบ้างเลยไอ้เจ้าหน้าบุญสุดาเนี่ยเดินมาบอกเจ้าหน้าที่กูเช่ามาเช่าเรา เจ้าอย่างบุญสุดาเนี่ยเดี๋ยวจะพูดละเดี๋ยวจะละพอเดี๋ยวเนาะโอเคโอเคไอ้เนาะมาดูพระธรรมนี่เนี่ยบาลูว่าไปเลยสามยามยามพยายามสามยามยามพยายามใจยิ่งเสียไม่รู้อะไรใจยิ่งเสียไม่รู้ก็เลยเดี๋ยวเตรียมไปพิจารณาเจ้าใจยิ่งเสียไม่รู้กูอะไรเลยสามยามยามพยายามเนาะที่จริงเนี่ยเจ้าอย่างแค่เช่นเดียวกันปะ เนาะไอ้หลวงพ่อเนี่ยทำมาเลยจะมาหลวงพ่อเนี่ยทำมาชุดเดียวมีเดียวไหมเลี้ยงจริงเดียวเลี้ยงจริงหรือเปล่า
ဟုတ်လားရှုမြင်တတ်တာဒီစာပေဖတ်တဲ့တည်းဘယ်လိုများဘုဒ္ဓတရားကျမတို့မရှုမြင်တတ်ဘူးလားရှုမြင်တတ်တာဟောအဲ့လိုရှုမြင်တတ်ရင်ကျမတို့နေခြင်းမှုကြီးရရှိတယ်နော်အဲ့တော့စာဖတ်တဲ့အခါမှာဝိထုများဆုံးဘာလို့လဲအပြောတတ်တဲ့ဖတ်ရုံနဲ့မပြီးသေးဘူးဒီဝိထုထဲမှာပါတဲ့ကျမတို့စိတ်ကြိုက်ကမာတာမှရှိတယ်ဟုတ်လားဇက်ကနော်အဲ့တော့ကျမတို့ဇေတန်းတို့ကရှိခဲ့တဲ့နေတဲ့ပြတ်နေတဲ့ပြတ်ရဲ့ဇရနေတဲ့ယောက်ျားဇရဘယ်လိုရှိလဲနေတဲ့ယောက်ျားရဲ့ပြောဆိုတဲ့အမှုရာဘယ်လိုရှိလဲဒါတွေကကျမတို့ဘာလို့မအောင်လဲအပြောတဲ့ဖတ်ရင်လည်းသူ့ကိုပါလို့လေအသေးလေးကြည့်အောင်တော့ပြန်မလေးလာဘူးလေးလာတာဟောအဲ့လိုလေးလာဖို့ပဲဒီမှာဆိုတာဘာလို့ရမလဲစာပေရေးနေမှာအော်ရေးရရပြတဲ့ကဒီလိုရှိတာရေးတယ်မင်းကတည်းကတော့လေးလာလေးလာတော့ဟောဝိတုကထိုင်တဲ့ဝိတုရဲ့ဓာတ်ကဘယ်လိုရှိလဲဆရာကြီးဓာတ်ကဘယ်လိုပုံနိုင်ရဲ့ဝိတုတွေလောက်ဆောင်တာနော်ဓာတ်ကဘယ်လိုပုံနိုင်ဆိုဆရာကြီးကအာမြင်နော်မြင်လဲမြင်အဲ့အတွေးခေါ်ရဘယ်လိုရှိလဲဟုတ်လားအဲ့လိုပုံနဲ့ဆရာကြီးဘယ်လိုရေးပါနော်သူ့ရဲ့ဇာတ်ကဘယ်လိုရှိလဲနော်အဲ့လိုပါပြကျွန်တော်တို့မလုပ်ရမလဲသိအောင်လို့နော်အပြော်သက်သက်မပြီးဘူးမှတ်သားမယ်နောက်တစ်ခါပါလဲကျွန်တော်တို့ယာဇဝင်စာပေရှင်ရှိဟုတ်လားယာဇဝင်စာပေရှင်ဘာလဲလဲဥက္ကလာရဲ့မဟာယာဇဝင်တို့လို့ဟုတ်လားဒါလည်းမရှိဘူးလားရှိတာပေါ့ကျွန်တော်တို့မြန်မာသပိုင်းကြောင်းနဲ့ပတ်သက်တဲ့စာပေရှင်မရှိဘူးလားရှိတာပေါ့ဒါယာဇဝင်စာပေရှင်ပေါ့ဟုတ်လားဥပမာကျွန်တော်တို့အဲ့တော့ဆရာတို့ဆရာတို့လည်းမျိုးတွေမျိုးတွေပါရှိနေဟုတ်လားတမိုင်းကြောင်းတွေဘုရားတမိုင်းကြောင်းတွေရှိတယ်ဒါရာဇဝင်တွေရောတမိုင်းကြောင်းတွေဟုတ်လားနောက်ဥပမာပေါ့ပြည်ဆိုလဲရွှေစံတော်ဘုရားကြီးရဲ့ရာဇဝင်တမိုင်းတွေကိုမသိရှင်းတာသိရှင်းကြတာပေါ့သိရှင်းလို့ပါလိမ့်တာဒါရင်းနေဟုတ်လားနောက်ခီးသွားမှတန်းနေရှိတယ်ရာဇဝင်ဆက်တော့ပေါ့နောက်ခီးသွားမှတန်းနေရှိတယ်တခါအထုပ်ပတိစာတန်းနေရှိတယ်ကျမကျမဆောတော့ပြောတော့အထုပ်ပတိစာပြီဟုတ်လားသူရေးတာလို့ကိုရေးတာလို့ကိုယ်တိုင်ရေးတာလို့တခြားဘူကြောင့်ကိုယ်ရေးပေးတာနော်ဒါလည်းရှိနေအဲ့အထုပ်ပတိစာရေးပါလို့မလဲလေ့လာမယ်နောက်တစ်ခါကျွန်တော်တို့လောကရပညာဟုတ်လားလောကရပညာဆိုပါဠိစာပေလေးသိမယ်အဲ့ဒီထဲမှာလောကရပညာဟုတ်လားသိလို့ကြားနေတယ်ဘုရားလို့လာတယ်ဟုတ်လားဘေးရတဲ့ပညာတွေလေဟုတ်လားယာဉ်တို့တွေရှိတယ်လေဟုတ်လားကျွန်တော်တို့ဆိုဘာယာဉ်ဘွားဘာယာဉ်ဘွားဆိုဘာရုပ်ဒါလည်းမသိအောင်သိရမှာဒါလောကရပညာဟုတ်လားဒီမတော်ဆိုဒီမတော်ကိုပုံများပြီးတော့အဲ့လိုတော့နော်အဲ့ဒါရေချောင်းလေးနဲ့ဟုတ်လားရေချောင်းဆန်နဲ့ဒါမျိုးဆိုကိုယ့်ရဲ့ယာဉ်ဘွားရုပ်ကိုလည်းသိအောင်ဟောဒါမျိုးလေးကိုယ့်ရဲ့ဈေးပါညလာစဖပါဘာယာဉ်ဘွားရုပ်ပြင်ပါဟုတ်တယ်ကြာယာဉ်ဘွားဟုတ်တယ်ဒီကိုယ့်ရဲ့ဒါလည်းပါလေအဲ့ဒီယာဉ်လောကရစာပေလေးနဲ့ဆရာတို့ကဆရာတို့မသိရဘူးသိရတော့ဟောအဲ့လိုသိဖို့တည်းပါလို့ပါစဖတ်အဲ့ဒါနဲ့စာကမှာကျွန်တော်တို့ပါလေအဲ့ဒါယာတိရုပ်တွေယာတိရဲ့အကြောင်းတွေကျွန်တော်တို့လောကရပညာရှိတယ်။အဲ့တော့ရှုတဲ့မြင်တဲ့မှုတွေကိုတောင်းဝင်းနေလောကကြီးမှာအသိဉာဏ်တွေပါလို့လည်းယူရမယ်။နော်ရှုတဲ့မြင်တဲ့မှုတွေတောင်းဝင်းနေရဲ့လောကကြီးအသိဉာဏ်တွေကျွန်တော်တို့ယူကြမယ်။အဲ့လိုယူမှသာလေကျွန်တော်တို့ပါလို့မလဲစာကိုရေးတတ်မယ်ဖတ်တတ်မယ်လေ့လာတတ်မယ်အဲ့တော့သွားလေရသားလေရမှာပါလို့မျက်စိညာပုံကဲကျမကျမတခုလုံးမယ်နိုင်ငံသားသားတွေသိသွားတယ်ဟုတ်လားသူတို့ဒီတိုင်းနေတာကားပေါ့ဘာလို့သွားလဲစာဖတ်သွားတယ်ဟုတ်လားစာဖတ်သွားတယ်လမ်းတော့ချဟုတ်လားစာဖတ်သွားတယ်သူတို့နဲ့ပတ်သက်တဲ့စာတွေဖတ်သွားတယ်ပြီးရင်သူတို့လေ့လာကြပြီဘာလို့လဲအကြမကြတာသူတို့ဘာလို့လဲလေ့လာတယ်တနည်းအားဖြင့်ဆိုသူ guide ပါတယ်အဲ့ guide ကိုလုပ်ပြီးလေ့လာအဲ့ဒါနိုင်ငံသားတွေကျွန်တော်တို့ဘာလို့လဲအတူကောင်းယူရမယ်အဲ့ဒီတို့ယူရမယ်အားကျွန်တော်တို့မြန်မာလူမျိုးတွေဟာရောက်ပြီးရောက်ပြီးအားဓာတ်ပုံရေးပေးပါငါ့ကိုဓာတ်ပုံရေးပေးပါနော်ဟဲ့ငါ့ကိုဘလိုပုံလေးရေးပေးပါဟဲ့ငါပို့စလေးတင်တင်ဟဲ့ငါဘယ်ဆိုင်ပုံလေးနဲ့ရိုက်ချင်လို့ငါရိုက်ပေးစမ်းပါအဲဒါယူနေနော်တို့ကဒီလိုမဟုတ်ဘူးအဲ့တော့ဒီဒေသရောက်ဒီနေရာပါရှိလေးလာကျွန်တော်လည်းဒါလည်းဒီဘက်ဆိုဦးတာနေပြီးတော့ရောက်တယ်တဲ့ဒီလိုင်းဒီလိုင်းလူသွားလို့ရတယ်ကျွန်တော်တို့ဘာလုပ်လဲကာလမအိုးဝေးစီဟုံးလို့ငါဘုလို့ခလေးလေးပေးတယ်ပေးတယ်ဘာကြောင့်အဲ့ဒါလေးတာလည်းနားပေးပါများစကားရဟုတ်လားမောင်ပေါ့ကျဲရဲ့စကားသုံးခုနဲ့ပေါ့ဖြစ်တာဘယ်ရင်ဖြစ်ပါလဲဟုတ်လားအဲ့တော့သူစားတယ်လို့မရဘူးလေသူ့ကိုစားတယ်လို့မရဘူးအဲ့တော့ဒီသာမောင်ပေါ့ကဆယ်ရဲ့မဖြစ်တော့ဘူးမင်းကိုကဲဒီသုံးလုံးတော့မဖတ်ဘူးတော့ဆိုတာလည်းပြောလိုက်အဲ့ရမလို့ပြောပြတာနော်ရှင်းသွားသူ့လို့ဟာအဲ့လိုပါဖြစ်ကျွန်တော်တို့ဘာလို့မလဲသွားလေရလာရမှာမျက်စိနားတွေဖွင့်ပြီးတော့ကိုမသိတဲ့အရာတွေဘာလို့မလဲမှတ်သားမယ်လေ့လာမယ်သုံးသပ်မယ်မေးမြန်းမယ်စူးစမ်းမယ်အဲ့ဒီရရှိတဲ့ညာတွေဘာလို့မလဲဟိုပေါင်းဆက်ပြီးတော့ဆွေးနွေးရမယ်ပြုနေရမယ်အခုဆရာကြီးတို့ဆရာမတို့ဟဲ့ငါတို့တော့နေပြီးတော့မှလာတော့ဒီ
ရားလည်းသင်တတ်သွားတယ်တော့ဓာတ်ပုံလည်းပြပြသွားတယ်ဖြစ်တယ်မဖြစ်ဘူးလေနော်အဲ့ဒီကြတယ်ဘာလို့လဲကိုယ့်အတွက်စုစည်းလေးတာဘူးပါမယ်နော်စူဇန်လေးတော်လူချင်းရဖြစ်တယ်ဆရာတော်ကဘာလို့လဲဘဟုသုဒ္ဓရရှိတယ်ဩအဲ့ဒီဘဟုသုဒ္ဓရရှိတယ်တော့ဆရာတော်ရှင်ကဘာလို့မလဲကိုယ့်ရဲ့ရောက်တဲ့အချက်မှာဖြတ်ဝင်ပေးမယ် share လုပ်လို့ဖြတ်ဝင်နော်ဟုတ်တယ်နော်အဲ့လိုတော့ဆရာရရှိတယ်ဟဲ့ကဲအဲ့တော့ပြင်ဆင်မှုနံပါတ်1ကိုကြည့်ရအောင်အဲ့တော့စာရီတော်ဦးရေးရအတွက်ပေးထားတဲ့အကြောင်းအရာများနဲ့ဒီမှာတော့ကိုမြင့်တဲ့ရာကိုရွေးချယ်ရဟဲ့လားဟာတော့ခလေးတရားကသူ့ရဲ့နော်သူစိတ်ဝင်စားတဲ့အရာသူဘယ်ကောင်းနေလဲနော်သူကောင်းနေတဲ့ပတ်သက်လို့သူရွေးချယ်ပြီလားရွေးချယ်ပြီးမင်းဘယ်လိုရေးရမလဲဘယ်လိုရေးရမလဲဘယ်လိုမျိုးကိုရေးရလဲဒါတော့မဟုတ်လဲသူတယောက်ပဲများနေအတားလိုက်ရောအတားလိုက်ဆက်ရှင်လိုက်ပြောသူနှစ်သက်တယ်ဟာအကြောင်းရတယ်ရွေးချယ်မယ်နော်အဲ့လိုပါလေအကြောင်းရနဲ့သူနှစ်သက်တာကိုရွေးချယ်မယ်အဲ့တော့မိမိနှစ်ကြိုက်ဆုံးအကြောင်းအရာကိုဘာလို့လဲလုံးဆုံးရွေးချယ်ရမယ်မိမိနှစ်သက်ဆုံးအကြောင်းအရာရွေးချယ်မယ်ကိုပိုင်နိုင်တဲ့အကြောင်းအရာကိုအကြောင်းအရာတည်းရဲ့ကိုနော်ရှောင်လဲလို့ဆိုရေးရမယ်နော်ဒီရဲ့မရှောင်မလဲပဲနဲ့ကိုရေးသားနိုင်ရမယ်အဲ့ဒါပါလေပိုင်နိုင်တဲ့အကြောင်းအရာရေးသားမှာဟောအဲ့လိုရေးသားမှလာလေကျွန်တော်တို့စာရည်သားကိုပြင်ဆင်နေနေမှာညအကောင်းဆုံးဖြစ်တယ်အဲ့တော့စာရည်သားကတော့တွေ့ရှင်းဥစွာရေးချယ်ထားတဲ့အကြောင်းအရာဘာလို့လဲရှင်းလင်းပေါ်ပြရမယ်ဟုတ်လားကျွန်တော်တို့စောစောပြောဆိုလို့ဒီတန်းသာကိုနေဖို့အဲ့တော့အစနေတန်းမှာအစကောင်းမှအနှောင်းတကျဆိုတဲ့ကိစ္စတော့ကိုဆိုင်သာကိုမှလို့နေလိုက်တယ်အဲ့ဒီကောင်းတဲ့လေးနဲ့ပတ်သက်တဲ့ဟာကိုနေတန်းမျိုးမှာပေါ့အဲ့ဒီနေတန်းမျိုးကိုပဲဘာလို့လဲအစကောင်းကောင်းလေးနဲ့နေတန်းလေးမျိုးပေါ့ပြုံးသွားတဲ့ခါမှအဲ့တော့အစကောင်းကောင်းလေးနဲ့ရေးရင်ကိုကတော့ဘာလို့ဆိုင်သာကိုမှရေးနေတယ်အဲ့တော့ရေးတဲ့ခါမှခလေးလိုမှာပေါ့စာပိုက်ကြီးတွေကိုရေးလိုက်ပြီးမရေးနဲ့စာပိုက်လေးတွေခွဲပါခွဲတဲ့အခါမှာလည်းအကြောင်းအရာအချက်လက်လေးမိအောင်ရေးပါမိမိရေးသားတဲ့အကြောင်းအရာကိုတစ်ခဲကိုပါတော့မယ်တွေးခေါ်ပြီးတဲ့အခါမှာရေးသားတဲ့အချက်လက်လေးကိုရှာမချက်ချင်းကောက်ရေးလို့ရမရဘူးဘာလို့လဲစာမျက်နှာခံနော်အတွေးခေါ်ရေးဘုသူဒ္ဓရေးယူရမယ်အဲ့လိုယူရတော့တော့အချက်လက်လေးတွေထုတ်ပြီးတော့မှရေးသားနိုင်အဲ့လိုအချက်လက်ထုတ်ပြီးရေးသားနိုင်ဘာလို့မလဲစဖတ်ဘုသူဒ္ဓရှာအဲ့လိုရှာခြင်းရမယ်ကျွန်တော်တို့ပထမပါလို့လေစဉ်စဉ်စားစားနဲ့ကိုကဒီရဲ့ခေါင်းတွေကလူကြီးရတယ်။နော်ခေါင်းထဲမှာပေါ်လာတဲ့အခါကိုကဒါလေးကကိုယ့်ရဲ့ခေါင်းကိုဆီပြီးတော့နော်စာစုပုံရေးနိုင်လို့လေချက်လက်လေးစီတယ်။အဲ့တော့မိမိကဘာကိုဆက်ပြီးတော့ရေးရမလဲလို့မသိတဲ့အခါမှာရေးပြီးတဲ့အခါမှာအမှားတွေ့တဲ့အခါမှာဒါအချိန်ကုန်တာပေါ့။နော်အဲ့တော့အချိန်ကုန်ခြင်းမဖြစ်ရဘူးလေ။စောစောစီစီကိုကအချက်လက်လေး display လုပ်ထားပါလုပ်ထားပြီးရေးနိုင်သူသောရင်ကျမတို့ဘာလုပ်မလဲ။စာရင်းစာပုံတွေပုံချမ်းထွက်လာ။အဲဒီပုံချမ်းထွက်လာတဲ့အခါမှာလိုအပ်တဲ့နော်ပြည့်စုံတဲ့စာရင်းစာပုံကိုကျမတို့ရေးသားနိုင်ရပါတယ်။ဟုတ်ပြီနော်။အဲတော့ကျမတို့စာရင်းစာပုံကောင်းဖို့အတွက်ကျမတို့ခန္ဓာလေးတွေနဲ့ဖတ်ကြပါလေ။အဲတော့စာရင်းစာပုံကောင်းဖို့ပြည့်ဖို့အတွက်ကျမတို့ခန္ဓာလေးတွေရရှိသေးတယ်။အဲ့တော့ကျွန်တော်တို့စတယ်ဆိုညင်ညွှန်ရမယ်အဲ့တော့စာကြီးစာကိုရေးတဲ့အခါမှာပထမအချက်စာရေးတော့ခါစာပိုင်းများကိုခွဲ၍ရေးပါဟုတ်လားပထမချက်ဘာလုပ်လဲစာရေးတဲ့အခါမှာစာပိုင်းများကိုခွဲပြီးရေးပါဒုတိယအချက်ကတော့စာပိုင်းခွဲရမှာစိစက်ပြေချရပါမယ်အဲ့တော့စီလျော်တဲ့အကြောင်းအရာများကိုခန္ဓာခွဲပြီးစာပိုက်ဖွဲ့ရမယ်စီလျော်တဲ့အကြောင်းအရာရပြီဆိုဘာလို့လဲခန္ဓာလေးတွေခွဲပြီးဘာလို့လဲစာပိုက်ဖွဲ့ရမယ်ကဲနံပါတ်3ချက်ပါပါလေဒီမှာတို့ပုံကျဲရေးဒီအတိုင်းစာပိုက်တစ်ခုနဲ့တစ်ခုဘာလို့လဲအဆက်ဆက်နေဟုတ်ပြီနော်အဲ့တော့ဒီမှာတို့စာရည်စာပုံရေးတဲ့နေမှာပထမချက်ရင်းနဲ့စာရည်ရဲ့ခါမှာစာပိုင်းများကိုဖွဲ့ရမယ်စာပိုင်းဖွဲ့တယ်စာနော်စာပိုင်းဖွဲ့တဲ့ခါမှာစိစက်တင်ကြရမယ်စီလျော်တဲ့အကြောင်းခန္ဓာများကိုဖွဲ့ပြီးတော့စာပိုင်းကိုဖွဲ့ရမယ်နံပါတ်3ချက်ကဘာလို့လဲပုံချမ်းရေးတဲ့အတိုင်းစာပိုင်းတစ်ပိုင်းနဲ့ပါဆက်ဆက်ရေးရမယ်နော်အဲ့လိုအားဖြင့်ဒီမှာတို့ကဘာလို့လဲ
ဒါဆောက်ပဲဆိုင်ကြလို့မျိုးဖြစ်စီဆိုင်ဆိုင်ဆောက်ပါဆောက်ပါနေပါတယ်စာပိတ်ဆိုရင်ကျမတို့ပရမတော်ဆိုအစိုးအခြေတုံးကဆိုရင်ကျမတို့ကတို့တက်မှတ်ထားတယ်လေ၅ဘိုင်း၄ဘိုင်း၄ဘိုင်းနော်ရှိတယ်စာရည်စာဟုတ်လဲအဲ့လိုပဲပေါ့စာရည်စာကကျမတို့က၅ဘိုင်းအမှုဆုံး၄ဘိုင်းပေါ့ကိုယ့်ရဲ့သူ့ရဲ့အကြောင်းကြပါဘူးလေရေးကြီးတဲ့လူကြီးတယ်လို့ပေါ့လေသေးတဲ့လူသေးတယ်လို့ပေါ့သူဖြစ်သွားမှာပဲဒါပေမဲ့အဲ့လိုအပိုက်တိုင်းမှာလည်းအချက်တက်ကမီးရမယ်လေပရမဘိုင်းနဲ့ဒုတိယဘိုင်းကမီးရမယ်သူ၄ဘိုင်းကြရေးကြတယ်သူပြောထားတဲ့စာရည်စာဟုတ်မှာသူ့ရဲ့ခေါင်းစဉ်ကလည်းမပါခေါင်းစဉ်ရဲ့အကြောင်းကလည်းမပါကောင်းတဲ့လိုချင်တဲ့ချက်လည်းမပေါ့ဘူးဒီစားစရာကတော့တမလို့အရသာမရှိတော့နော်ရပါတယ်ရပါတယ်ဒီကိုချက်လက်မြည်ပြီးတော့နော်ဒုသဖြင့်မေးပါရှာပါဟောဆိုင်ဆောင်မှာရှိတယ်ဗျာလေးချက်ရရပါတယ်အများကြီးတဲ့ဘုံပေါ့ဗျာလည်းတို့တို့ကကြည့်တာပေါ့ဟုတ်လားဥပမာပေါ့ဗျာတော့ပေါ့ပါရပါအကြောင်းအကြောင်းရေးအကြောင်းရေးပေါ်အလဲပါပေါ့ကျမတို့ဒါစာပြင်းလာရှိမယ်ဆိုလို့အလဲပါပေါ့သူရဲ့ဟိုအိုပဲအိမ်ပဲနဲ့ပုံမှန် close ပဲတဲ့ပုံမှန်လေးပြေးပြီးတော့ရေးလိုက်အကြောင်းအကြောင်းရေးပေါ်စာပိုင်းရဲ့အလဲပါမျိုးပါဆင်းပေါ်ပုံသိနေတဲ့အကြောင်းလားဟုတ်တယ်ဘုရားတော်ကိုပဲဖြစ်နေတယ်ဘုရားကကျမပြောရမယ်လေဒီဆယ်ရက်နေတဲ့ကျမတို့လည်းဟောပြတော့ဘောင်းလာရသည်ကြောင်းနေတဲ့ဆိုတာကျမတို့ရုံးချင်ချင်းဆယ်ရက်လုံးမှာတဲ့ဘောင်းညာကြီးကလည်းနည်းနည်းပဲဖြစ်ပေါ်အများကြီးဖြစ်ကြတယ်အဲ့မောအကြောင်းလိုက်ပဲပေါ့ဒီလိုစားပိုက်ရဲ့ဒီလိုပေါ့အလဲလေးနားပေါ့အဲမရဘူးဆိုတော့ဒီလိုလေးဒီမှာစားပိုက်သေးပေါ့ပိုးပဲရတဲ့ပုံကပိုးစက်တဲ့ပုံပါလေးနဲ့ပေါ့နော်နည်းနည်းလေးပေါ့အလဲလေးပေါ့အလဲလေးပါစားတယ်ကျမတို့ဒီရပေါ့ဒါသာဟုတ်ပဲဒါတော့ကျမတို့ကဒါအေးပိုးစားရတယ်ဗလားဒီလိုဒီလိုဟာနဲ့ရေးမယ်ဆိုတော့ကျမတို့ဒါရေးပြီလားစားပိုက်ပိုက်ပဲဒီမှာကိုလိုချင်တဲ့ဟာလေးကိုစားပိုက်လေးကိုကုတ်လုပ်တာပဲโอเคมั้ยเรามาโคลสเสร็จแล้วเดี๋ยวปาราเล่นะคู่บ่3คู่บ่ตอบีบ่อันตรายไม่รู้เลยจม้าโตตีจินน่ะจม้าเสียมาโตเปียวจินน่ะดีไอ้อาจารย์เนี่ยโตจม้าโตก็บ่รู้ชินน่ะเลยดีอ่ะเล่นกบลุชินน่ะอะดาเล่นเจ้าไม่แท้ซ่าโตซ่ากระบยาตะบงลงทีเนี่ยเนาะโคลจินน่ะอาจารย์ล่ะนี่เว้ยเสียรู้ชินน่ะแท้ล่ะเนี่ยเออแล้วแท้ล่ะก็ชินน่ะปี้ๆดิအော်ဒါတော့ဒီကလေးကတော့တပေါင်းသားယာစီကျောင်းလေးကိုနည်းနည်းလေးပြောထားတာ။မဟုတ်ပြောတာတပေါင်းလို့သိပြီလေအဲ့လား။ကိုလို့နဲ့တရားဆိုဘူး။နော်။ဥပမာသားမတော်တပေါင်းကိုပညာနဲ့ပတ်သက်တဲ့အကြောင်းလားဆိုပညာရှိလို့ကိုပညာကြာပမာသူတော်သားပညာအဲအဲ့ဒါမျိုးလေးပေါ့။ဒါလေးထိုက်ရင်နည်းနည်းပဲထိုက်ပြီးတရားဥပဒေပါရတော့တာ။ပါရတရားဆိုတာလုံးလုံးပေါ့။အာသူကဆိုတပေါင်းကတက်ဟိုပါပေါ့။စကားလုံးမှပြည့်လို့ဒီတစ်ခုပဲပေါ့။တစ်ပိုက်လား။တစ်ပိုက်ပေါ့နည်းနည်းလေးပဲ။စာကြောင်းအပြင်ကြောင်းပါစီ။အဲ့လိုလေအဲ့ဒါပြရည်အများကြီးပြရတယ်ဘုရားဥပမာအဲ့ဒါပြရတဲ့အတွက်ကြောင့်ဆရာတို့ဆရာမတို့ဒါလဲဆိုစစ်တဲ့နေရာမှာလေဒီကလေးကဘုရားရဲ့စာသားလေးကိုကုတ်လုထားတယ်ဒီကျွန်တော်တို့စာစစ်တဲ့ကလုံးလုံးမင်းစစ်လို့ရအောင်စာပိုက်ကြီးထဲမှာသဘောထည့်ထားတယ်ကျွန်တော်တို့ကသူ့စာပိုက်ရေးထားလားဘုရားပြောထားတာလားဘုရားရဲ့စာသားကိုကုတ်လုထားတာကျွန်တော်မသိဘူးရောထွေးနေတယ်အင်းအင်းအဲ့၅ဘတ်ရတယ်စစ်ချင်းအင်းလေးကလေးဒီမှာကျတော့၃ဘတ်အဲ့ရတယ်အင်းဘောသူ့အတန်းနဲ့သူ့အသက်နဲ့လိုက်ပြီးတော့ဆရာတို့ရှင်မတို့ပေးပေါ့နော်အတန်းနဲ့အသက်နဲ့အရွယ်နဲ့လိုက်ပြီးတော့သူတို့စာရေးစာမှုမောင်းတစ်ခုလုံးဖြန့်ပြီးပေါ့ပေးပါရတာပေါ့ရတာရတယ်ရတယ်ဆရာတို့ရှင်မတို့ဟုတ်တယ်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 သူကဘယ်နဲ့ပတ်ရဲ့မို့ဥပမာကျမတို့ကအာဇာနည်နဲ့အကြောင်းပြောမယ်ဆိုရင်ဒါကျမတို့စောင်းပါလို့ဖြစ်သွားပြီဟုတ်လားစောင်းမားလို့ဖြစ်သွားတဲ့စာစီစာကုန်းကြတော့သူစောင်းမားနဲ့ထိုက်တန်တဲ့စာစီစာကုန်းကိုရေးပြီးဟုတ်လားဥပမာကသူတို့အချိန်ပေးထားတယ်စာစီစာကုန်းအတွက်တနာရီပေးအဲ့တနာရီနဲ့ထိုက်တန်တဲ့စာစီစာကုန်းအကြောင်းပဲရေးခိုင်းတာလေကျမတို့ကဟုတ်လားဒီအကြောင်းရနဲ့ပတ်သက်တဲ့ရေးခိုင်းတာလွတ်လပ်ရေးနည်းဆိုလွတ်လပ်ရေးနည်းနဲ့ပတ်သက်တဲ့အကြောင်းအရာရေးခိုင်းတယ်လွတ်လပ်ရေးနည်းနဲ့ပတ်သက်တဲ့သူ့ရဲ့ကုန်ချမ်းတွေသူ့မှာရှိရမှာရှိရတဲ့သူ့မှာဘာလို့မလဲအဲ့ဒီခါကျသူကတနာရီဆိုတနာရီသာမှသူက9မျက်နာလည်းဖြစ်ဖြစ်6မျက်နာလည်းဖြစ်10မျက်နာလည်းဖြစ်ရေးလို့ရဒါကျမတို့စာရေးစာကိုပြိုင်ပွဲဟောဘယ်လိုလဲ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 ဘယ်လို
ဒါကြောင့်ဒီမှာလိုပဲပြောပါမြန်မာအတန်အတွက်တိုင်းပြုပြီးတော့ရေးပေးပါရပါဘုရားနေရစီ
ไปเลยไปเลยเนี่ยไปเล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 ยไป
ောင်းချင်မှာစစ်တဲ့သားစလေဆုံးသုံးပါနဲ့ဤသလားခေါင်းတွေပြေးထားတဲ့ပေါ့ဤသလားအကြောင်းသုံးပါညီညွတ်လို့ရှိရင်ကျမတို့ကပေးလို့ရပါတယ်အထူးသဖြင့်စလုံးပေါင်းတက်ပုံပဲကြည့်ပေးပါစလုံးပေါင်းတက်ပုံမှားရင်တော့သူ့ကိုပါဖြစ်ပါနှက်ကဆရာကြီးမင်းတို့အင်္ဂလိပ်စကားလုံးကြီးထည့်လို့ရတယ်ဒါပေမဲ့မြန်မာခုပြုလိုက်ပါမြန်မာအတန်တန်လေးနဲ့ထည့်ပေးပါအင်္ဂလိပ်စကားလုံးများများရေးပြီးတော့မိတ်ကလေးဆိုင်ရာကိုပြင်ထားတယ်ဆိုကျမတို့အဲ့ဒီမှာရှော့မှတ်ရှော့တခြားကလေးတွေရှိပါတယ်အဲ့မှာရှော့နော်အဲ့ဒီကလေးရှိပါတယ်ဟုတ်ပြီနော်နားလည်နော်မေပြောစကားလေးလားအဲ့ဒါပြောရအောင်နော်ပြောစကားလေးအပြောစကားလေးပါတယ်ဟုတ်ပြီအဲ့အပြောစကားလေးပါရင်လေကျမတို့ကနည်းနည်းဖတ်လို့ရှော့တယ်အဲ့အပြောစကားလေးကျမတို့ကတော့စာလီစာဟုတ်ဖြစ်ရေးစကားဖြစ်တယ်အရေးစက်ကလေးဖြစ်ရအပြောတဲ့ကလေးစားအရေးစက်ကလေးဖြစ်ရဘာကြောင့်လဲဆိုတော့စာစီစာကိုစာကိုစီကုန်းပြီးတော့ဘလို့ရေးစားတတ်လဲဒါကိုလို့ရှင်းတာနော်ဝကြလေးနဲ့တိဆောက်တဲ့အခါမှာသူဘလို့တိဆောက်ထားတယ်ဒါကိုလို့ရှင်းပြန်တယ်ကောင်းလို့လို့ရှင်းအချက်လည်းမီးရလားရေးထားတဲ့ခေါင်းစဉ်နဲ့အချက်လည်းမီးရလားညှို့ညွတ်ရလားဒါကိုလို့ရှင်းတယ်သူ့ရေးတဲ့အခါမှာသူ့ရဲ့စီကစီမြင်းတွေမီးရလားအဲ့ဒီညညွတ်တဲ့ဘက်မှာရပြီမှန်သွားဒီကလေးရဲ့နောက်ဆုံးပထမချက်ပေါ့စလုံးပေါင်းသက်ပုံမှန်ကန်ရေးမြတ်ဒုတိယချက်ကလက်ရင်းလက်သားသူ့အတွက်တက်ရက်ချင်းတေးသက်ချင်းအဲ့ဒါလေးကိုကြည့်ရောဒီကလေးကတော့ဒါကတော့ပထမဆုံးရတဲ့ဒါကတော့ဒုတိယပြည့်ရတဲ့ဒါတတိယချက်ချားလို့ရှင်မလို့ပြောတာလေးနော်ပြောလို့ရပါတယ်နော်ဒီကတော့တခြားအကြောင်းအရာကြီးတရှင်းလေးတွေသူထည့်ထားမယ်ဟုတ်ပါသူတို့ရတဲ့တရှင်းလေးမြမမှုပြုပြီးထည့်ထားဗျာဒီရောက်ပါကြတဲ့သူ့ရဲ့ပေးထားတဲ့ခေါင်းစဉ်လေးနဲ့ညီတယ်လို့ဆိုလို့ရှင်ဟုတ်ကဲ့ပါ။ဟာရတာပေါ့။ဘုံရောင်းနာမည်ကြီးလို့ဟုတ်ကဲ့ကြပါလေးလို့ပါထည့်လို့ရတာပေါ့။ဟုတ်လား February 23မှာဘုံရောင်းမင်းနဲ့မှာဟုတ်လား1935ရှင်းနေမှာဒါဒါမျိုးလေးလို့ထည့်လို့ရတာ။ထည့်တယ်။အဲမင်းဘုံရောင်းလာတယ်လည်းထည့်ပြရပါလား။အဲ့ဒါမင်းဘုံပြောတာကျမစပေါ့လို့ကိုယ်ချက်မင်းတို့။အဲဝိဇာဘုံမင်းတဲ့။ကိုယ်ပဲရတယ်ဆက်တဲ့ကိုမာ close ပဲတဲ့ကိုမာလေးနဲ့ကိုမာလေးတော့ပြီးတော့အလယ်လေးကိုထည့်ထားတယ်။အဲရတယ်ပြောရအောင်လေအကျိုးစားပုံစံလေးတွေပေါ့ကျမတို့ကဟိုဘက်ရဲ့ဘက်ကပုံမှန်ပြောရှင်းပဲလုပ်လို့ကုတ်လို့ထည့်ပြတာဒါဆိုရင်ကျမတို့ကသူ့ဟာဘဲစာလားကိုကုတ်ပြီးတော့လုပ်ထည့်ထားတယ်ကျမတို့ကနော်ဟုတ်ပြီနော်